ဒီတစ်ပတ်ရဲ့သတင်းထဲကအင်္ဂလိပ်စာစီစဉ်မှာ point the finger at နဲ့ have one's eye on ဆိုတဲ့စကားလုံးတွေကိုသတင်းနေတဲ့ဘလို့သုံးနှုန်းထားလဲဆိုတာကိုတင်ပြထားပါတယ်။သတင်းတွေကနေတစင်အင်္ဂလိပ်စာစကားလုံးသုံးနှုန်းတွေကိုလေ့လာနိုင်တဲ့ဒီစီစဉ်ကိုမမတစရောင်းနဲ့ကိုရဲမီထွန်းတို့ကစီစဉ်တင်ဆက်ထားပါတယ်။မင်္ဂလာပါသတင်းတွေကအင်္ဂလိပ်စာအစီအစဉ်ကကြိုဆိုပါတယ်နိုင်ငံတကာသတင်းတွေမှာပါတဲ့အင်္ဂလိပ်စာအသုံးအနှုန်းတွေကိုကျွန်တော်တို့လေ့လာကြမှာပါဒီတစ်ပတ်တော့ point the finger at someone ဆိုတဲ့အသုံးအနှုန်းကိုပထမဆုံးတင်ပြပေးခြင်းပါတယ်2020ပြည့်နှစ်မှာ American လွှတ်တော်အနေနဲ့ဘာမှထိတိရရောလုပ်နိုင်မှာမဟုတ်ဘူးဆိုတဲ့သတင်းမှာဒီအသုံးကိုသုံးထားတာပါEverybody's pointing the finger at the other person and what we're seeing as a result. တယောက်ယောက်ကိုလက်ညှိုးထိုးအပြစ်ရှာနေတာကိုလူတိုင်းကလုပ်နေတာဒါကြောင့်ဘာမှရှိဆက်တိုးလို့မရနိုင်တာကိုတွေ့နေရတယ်လို့ပြောသွားတာပါ။ဒီမှာ point ကညွန်ပြတယ်ထောက်ပြတယ်။ finger ကလက်ညှိုးလက်ချောင်း someone ကအစုံတယောက်ဒီတော့ point the finger at someone ဒီပေကတယောက်ယောက်ကိုလက်ညှိုးထိုးတယ်ပြစ်တယ်ပေါ့ဒီသုံးနဲ့ပတ်သက်တဲ့ဥပမာတစ်ခုကိုပြောပြပေးချင်ပါတယ် I don't want to point the finger at anyone ကျမဘယ်သူကိုမှအပြစ်မတင်ချင်ပါဘူးလို့အထိပယ်ရပါတယ် I knew that they would point the finger at me သူတို့ကျွန်တော်ကိုလက်ညှိုးထိုးအပြစ်တင်မှာကျွန်တော်သိနေတယ်လို့ပြောတာပါနောက်ထပ်ဆက်ပြီးတော့ပြောပြချင်တဲ့အသုံးကတော့ have one's eyes on ဆိုတဲ့အသုံးမှာခုနကတည်းကထဲမှာပဲတယောက်နဲ့တယောက်အပြစ်တင်တာတွေအပြင်ကိုတခြားအရေးကြီးတဲ့အကြောင်းအရာတစ်ခုရှိတယ်ဆိုတာလည်းပြောသွားသေးပါတယ်အဲ့ဒါကိုကြည့်ကြည့်ရအောင်နော် Everybody has their eyes on the next election ရှေ့လာမယ့်ရွေးကောက်ပွဲကိုအားလုံးကအနီးကပ်စောင့်ကြည့်နေကြမှာပေါ့လို့အထိပ်ပေးရပါတယ်ရှင် Have ကရှိတယ် Eyes ကမျက်လုံး Someone ဆိုတာကတစုံတယောက်ဆိုတော့ Have one's eyes on someone ဆိုတာတယောက်ယောက်ကိုဒါမှမဟုတ်တစ်ခုခုကိုစောင့်ကြည့်နေတာမျက်စိတောက်ထောက်ကြည့်နေတယ်ဆိုရဲအထိပ္ပယ်လေးသုံးတာပါဒီစလုံးနဲ့ပတ်သက်ပြီးဥပမာတစ်ခုကိုပြောပြချင်ပါတယ်ဥတုရာသီပြောင်းလဲနေမှုနဲ့ပတ်သက်ပြီးလှုပ်ရှားနေတဲ့ဆွီဒင်နိုင်ငံသူလေး Greta Thunberg ကကမ္ဘာကောင်းဆောင်တွေကိုသတိပေးတဲ့ဇာတ်ကားကိုဥပမာနေနဲ့ကြည့်ကြရအောင်နော် Eyes of the world would be on them ကဘာခေါင်းဆောင်နေအပေါ်မှာတကဘာလုံးကမျက်လုံးတောက်ထောက်ကြည့်နေမယ်လို့အတိတ်ပဲရပါတယ်။အဲ့တော့နောက်ထပ်ဥပမာတစ်ခုကိုဆက်ပြီးပြောပြချင်ပါတယ်။ Don't worry. I've got my eyes on the kids. စိတ်မပူပါနဲ့ကလေးတွေကိုကျွန်မအနီးကပ်စောင့်ကြည့်ပေးနေပါတယ်လို့အတိတ်ပဲရပါတယ်။ဟုတ်ပါပြီမဆီ။ဒီကနေ့သတင်းတွေကအင်္ဂလိပ်စာအစီအစဉ်မှာလေ့လာခဲ့ကြတာတွေကိုပြန်ပြောပြပါဦး။ Point the finger at someone နဲ့Have one's eyes on someone. ဒီအသုံးတွေကိုသတင်းတွေထဲမှာဘယ်လိုသုံးထားသလဲဆိုတာကိုလေ့လာခဲ့တာပါရှင်။သတင်းတွေကအင်္ဂလိပ်စာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ပတ်မှာပြန်ဆုံပါဦးမယ်ရှင်။